မင်္ဂလာပါဒီဗီဒီယိုမှာတော့ဒီ causative verb အကြောင်းလေးပေါ့နော်အဲ့တော့ B2 level မှာမဖြစ်မနေတိကိုတိထားရမယ်ဒီ causative verb အကြောင်းတွေကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ပထမအဦးဆုံးအနေနဲ့ဒါဆရာတို့ဒီသူ့ရဲ့ရေးတဲ့ပုံစံလေးကိုလေ့လာမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ causative ဆိုတာမျိုးကပမာလိုဘာသာပြန်မယ်ဆိုလို့ရှိရင်တော့ဒီခိုင်းစေတဲ့ပုံစံပေါ့နော်ခိုင်းစေတဲ့ပုံစံဖြစ်စေတဲ့ပုံစံဆိုပြီးတော့မှဒါဆရာတို့အကြံမြအဖြစ်အဲ့တော့ဘာသာပြန်လို့ရတယ်ပေါ့နော်ဒီစနစ်အသက်ဒီ G12 ဖတ်စာအုပ်ထဲမှာဆိုလို့ရှိရင်ပလူပြန်နေအောင်တွေ့ရပြီးတော့မှစာပေပေါ်မှာလည်းပဲဒါဟိုတော်တော်လေးကိုမေးတယ်ပေါ့နော်မေးထားတဲ့ဟာလေးကိုတွေ့ရတယ်ဒီ multiple choice တွေမှာမေးထားတာကိုတွေ့ရတယ်အဲ့တော့ဒီသူ့ရဲ့ဒီရေးတဲ့ပုံစံလေးကိုဟိုအရင်ဆုံးလေ့လာကြည့်အောင်နော်အဲ့တော့ပထမဦးဆုံးဒီကရိယာတွေပါတဲ့အုပ်စုတွေပေါ့အဲ့တော့ဘာတွေလဲဆိုရင်ဒီ make အဲ့တော့ have let have ပေါ့နော်အဲ့တော့ဒီကရိယာတွေပါတယ်ဆိုလို့ရှိရင်ဒါဆရာတို့ကအဲ့တော့ဒီလိုပုံစံနဲ့ရေးပြရပါတယ်အဲ့တော့ subject လာမယ် make လာမယ် object လာမယ်ဒါမှပြီးလို့ရှိရင် object အနောက်မှာ base verb အဲ့တော့ verb one လိုက်ပြရပါတယ်နော်အဲ့တော့ထိုနည်းတူစွာပဲအဲ့တော့ make နေရာမှာဆရာတို့ကဒီ have ကိုထပ်လို့ရတယ် have ထပ်မယ်ဆိုလို့ရှိရင်လည်းပဲ have ပြီး object base verb one အဲ့လိုလာပြရမယ်အဲ့တော့ let ကိုထည့်မယ်ဆိုလို့ရှိရင်လည်းပဲဒီမှာ let ဒီမှာ object base verb one เนาะ have ကိုထည့်မယ်ဆိုလို့ရှိရင်လည်းပဲဒီမှာ have object base verb one ဆိုပြီးတော့မှအဲ့လိုမျိုးပုံစံမျိုးနဲ့ရေးပြရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒါသူ့ရဲ့ဒီ passive ပုံစံပေါ့เนาะအဲ့တော့ဒီ passive ပုံစံနဲ့သုံးမယ်ဆိုလို့ရှိရင်တော့ဒီမှာ have လာမယ်ပြီး object လာမယ်ပြီးလို့ရှိရင်သူ့ရဲ့ base ဖြစ်တဲ့ verb one ကိုအဲ့တော့ဘာပုံစံပြောင်းပြရမှာလဲဆိုရင်အဲ့တော့ battery ပြောင်းပြီးတော့မှရေးပြရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာအဲ့တော့ notes ပေါ့နော်မှတ်သားရင်မှာဆိုမှတ်သားထားဖို့အတွက်ဆိုလို့ရှိရင်အဲ့တော့ hair ကိုပုံစံနှမျိုးအနေနဲ့သုံးတယ်ပထမတစ်မျိုးကတော့ verb 1အနေနဲ့လည်းသုံးတယ် to verb 1အနေနဲ့လည်းသုံးတယ်အဲ့တော့နှစ်မျိုးသုံးလို့ရတယ်ပေါ့နော်အဲ့ဒါလေးကိုမှတ်သားထားဖို့လိုပါတယ်ဒါဆိုရင်ဆရာတို့ example လေးတစ်ချက်ကြည့်အောင်ပါ example 1 these sweet memories can put you in a better mood or they can make you smile laugh or feel joyful ဆိုပြီးတော့မှပြောထားတဲ့စာကြောင်းလေးပါเนาะဒါဆိုရင်ဒါဆရာတို့ဒီစာကြောင်းမှာ causative အသုံးတွေတွေ့ရတယ်ဘယ်နေရာမှာသွားပြီးတော့တွေ့လဲဆိုတော့ they can make you smile laugh ဆိုတဲ့နေရာလေးပါเนาะဒါဆိုရင်ဒီမှာဒီအပေါ်က pattern လေးနဲ့ဆရာတို့ပြန်ပြီးတော့နှိုင်းယှဉ်ကြည့်ပါမယ်အဲ့တော့ဒီမှာဆိုရင် they subject ပြီးရင်တခါအဲ့တော့ make buff နေရာမှာသူက can make ကိုထည့်ထားတယ်ပြီးတော့မှတခါ object ဒီ you ပြီးရင်တခါဆရာတို့ဒီ base verb ဒီပါလဲဆိုလို့ရှိရင် smile love ပေါ့နော်ဒီ feel joyful ဆိုတာကကြတော့ဒီ make object adjective ပုံစံနဲ့နောက်ထပ်တစ်မျိုးထပ်ပြီးတော့သုံးထားတာပေါ့နော်ဒီအရှိကဒီ causative verb ပုံစံနဲ့တော့မဆိုင်ဘူးသူကနောက်တစ်ခု example 2မှာအဲ့တော့ this memory had us perform skills such as ဆိုပြီးတော့မှဒါသုံးထားတဲ့ဝါကြလေးပါနော်အဲ့တော့ဝါကြလေးက11 unit 3က memories အခန်းထဲရပါအဲ့တော့ဒီဝါကြမှာလည်းပဲဆရာတို့ကဒီမှာ subject ဖြစ်တဲ့ဒီ this memory ပြီးရင် verb ကသူကဒီမှာ hell ကိုသုံးတယ်ပြီးရင်က object လာမယ်အဲ့ object က acts ပြီးတော့လို့ရှင် base verb 1ဒီ perform ဆိုပြီးတော့မှသုံးထားတာကိုတွေ့ရမှာဖြစ်တယ်ပေါ့နော်ဒါဆိုရင်နောက်ထပ် example တစ်ခုသွားရအောင်အဲ့တော့နောက်ထပ် example တစ်ခုမှာအဲ့တော့ security camera has the police find missing person detect criminal ဆိုပြီးတော့မှသုံးထားတဲ့စာအကြောင်းလေးဖြစ်ပါတယ်အဲ့တော့ဒီစာအကြောင်းလေးကတော့ grade 12 unit 7မှာပါတယ်စာအကြောင်းလေးကိုဆရာကပြန်ပြီးတော့မှထုတ်ထားခြင်းဖြစ်ပါတယ်ဒါဆိုရင်ဆရာတို့ဒီ watch လေးကိုလေ့လာကြည့်ရအောင်အဲ့တော့ subject ဒီဘာလို့လဲဆိုတော့ security cameras အဲ့တော့ verb မှာ causative verb ဖြစ်တဲ့ hell ကိုသုံးတယ်အဲ့တော့ object ဒီဘာလို့လဲဆိုရင် the police ပြီးတော့မှာ base verb ဖြစ်တဲ့ find ကိုသုံးထားတာကိုတွေ့ရမှာဖြစ်ပါတယ်เนาะနောက်ထပ် example 4ကိုလေ့လာကြည့်ရအောင် it has faxi buyer to package a products or after a good search ဆိုပြီးတော့မှသုံးထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဒီ grade 11 unit 2ကစာကြောင်းလေးကိုဆရာကပြန်ပြီးတော့မှယူထားခြင်းဖြစ်တယ်ပေါ့နော်ဒီမှာဆိုဒါ hair ကိုဆရာကနိုင်ရှင်ပြထားတော့เนาะဒီဝတ်ကြမှာဆိုဆရာတို့ကဒီ hair object hair အနောက်မှာ base hair object အနောက်မှာ base verb 1ကိုသုံးပြီးတော့မှဒီဝတ်ကြမှာကျတော့ hair ဆိုတဲ့ verb ရဲ့အနောက်မှာ object fussy buyer လာတယ်ပြီးတော့မှတခါ to package ဆိုပြီးတော့မှရေးထားတာကိုတွေ့ရမှာဖြစ်ပါတယ်
ဒါဆိုရင်ဆရာတို့ကဒီ number 3ကိုတွားရအောင်ပါ number 3က anger is a strong feeling that make us want to hurt or criticize someone ဆိုပြီးတော့မှတုံးထားတဲ့ဝါကြလေးဖြစ်ပါတယ်အဲ့တော့ဒီဝါကြကိုဆရာတို့ကကြည့်မယ်ဆိုရင်လည်းပဲအဲ့တော့ subject ဖြစ်တဲ့ဒီမှာအဲ့တော့ that make up ပေါ့နော် that ဆိုတာကဒီရှေ့က strong feeling ကိုပြန်ပြီးတော့ပြောတာပေါ့နော်ဒါဒီ subject နေရာမှာအဲ့တော့ strong feeling ပေါ့ပြီးတော့မှတခါတော့ buff ဒီတော့ make ဆိုပဲသုံးတယ်ပြီးရင်တခါ object ဒီ acts နော်အဲ့တော့ဒီ make ဆိုတဲ့ကရိယာရဲ့အနောက်မှာနော် make ဆိုတဲ့ကရိယာကိုသုံးထားပြီဆိုလို့ရှိရင်ဒီ object အနောက်မှာ like the buff ဒီ base buff 1ပုံစံဖြစ်ရမယ်ဒီမှာ1 2ကိုသုံးထားတာကိုဆရာတို့တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်နောက်ထပ် example တစ်ခုကြည့်အောင်ပါနောက်ထပ် example တစ်ခုကကြတော့ any trying to make her pick kira ဆိုပြီးတော့မှသုံးထားတာကိုတွေ့ရမှာဖြစ်တယ် grade 12 unit 9ကစာကြောင်းလေးပါနော်ဒီလို concept အသုံးနေရဆိုလို့ရှိရင်ဒါ grade 12ဖတ်စာအုပ်နော်ဒါမှသင်ခန်းစာအတော်များများမှာဆရာတို့တွေ့ရတယ်ပေါ့နော်မိကုံဟောင်းဒီမှာလည်းမေးပါတယ်ဒါဆိုရင်ဒီဝါကြောင်းလေးကိုဆရာတို့လေ့လာကြည့်ရအောင် subject က anyပေါ့နော် buff ကပါလဲဆိုရင် trying to ပေါ့နော် any trying to အဲ့တော့ subject လာတယ် sorry မှာတော့နော်အဲ့ subject က any နော် subject က any အဲ့တော့ buff ကပါလဲဆို trying to make object က her ပေါ့နော်အဲ့တော့သုံးထားတဲ့ကရိယာဒီ trying to make လို့ပြောတဲ့အတွက်ကြောင့်မလို့ဒါဒီအဲ့တော့ make ကိုပဲပြောချင်တာအဲ့တော့ object အဲ့တော့ make ဆိုတဲ့ဒီ causative verb ကိုသုံးထားတဲ့အတွက်ကြောင့်မလို့အနောက်မှာ like မဲ့ verb ဒီအဲ့တော့ base verb 1 pick ဆိုပြီးတော့မှလိုက်ထားတာကိုဆရာတို့တွေ့ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီ make တို့ let တို့ held တို့နောက်တစ်ခုကကြတော့have တို့ပေါ့နော်အဲ့ဒီမှာအဲ့ဒီ verb တွေဆိုလို့ရှိရင်များသွားပြီဆရာတို့အနောက်မှာ base verb ဖြစ်တဲ့ပတ်ဝန်းပဲလိုက်ပြရတာများတယ်ပေါ့နော်တော့ဒီမှာ2025 O question ကဒီ causative စာကြောင်းလေးပေါ့နော်အဲ့တော့ multiple choice မှာမိထားတဲ့စာကြောင်းလေးပါအဲ့တော့ဒီမှာဆိုရင်မိထားတာက mother lets the gardener early on Thursday so he can visit his grandmother ဆိုပြီးတော့မှမိထားတဲ့စာကြောင်းလေးဖြစ်ပါတယ်အဲ့တော့ဖြည့်ပြရမှာက number A က leave number B က to leave number C က leaving ဆိုပြီးတော့မှ၃မျိုးပေးထားတာကိုတွေ့ရဒါဆိုရင်ဆရာတို့ကဒီဝါကြလေးကိုဆရာတို့ခွဲခြမ်းပြီးတော့မှလေ့လာကြည့်ရအောင်ပါ subject က mother တုံးထားတဲ့ causative verb က let ပြီးရင်တခါ object အဲ့တော့ causative verb let ကိုတုံးထားတယ်ဆိုရင်ဒီ column ထဲမှာ like ကမဲ့ verb ဒီ verb 1 assist ဖြစ်ပါတယ်အဲ့ to verb 1လိုက်လို့မရပါဘူး verb ing ပုံစံနဲ့လိုက်လို့မရဘူးဒါကြောင့်မို့ဒါသူ့ရဲ့အဖြေဒီ number A ဖြစ်တဲ့ leave ကိုဖြည့်ပေးရမှာဖြစ်ပါတယ်เนาะ okay ဒီလောက်ဆိုရင်နားလည်မယ်လို့မျှော်လင့်ပါတယ်နောက်ထပ် causative video လေးတွေကိုဆက်ပြီးတော့လေ့လာနိုင်ဖို့အတွက်ပေါင်းလေးကိုနှိပ်ခဲ့ပေးခဲ့ပါအောင်လို့เนาะအားလုံး good night ပါ